မင်္ဂလာပါတွေ့ရကြပါဟုတ်ပါမတွေ့ရကြပြီအာနီလန်အခုတလောကကျတော့နီလန်အိမ်မှာပဲပေါ့နော်ဘာလို့လဲဆိုတော့မမေကလည်းနေမကောင်းဆိုတော့အိမ်မှာပဲအာကိုဗစ်ကာလလည်းဖြစ်တယ်ဆိုတော့လေအာအိမ်မှာပဲနေဖြစ်တယ်အိမ်ကနေပြီးတော့အာ online shop လေးလုပ်တယ်အာပြီးရင်မမေရဲ့ကျန်းမာရေးအရာပေါ့နော်မမေကိုပို့ပြီးတော့ခရီးဆိုင်ဖြစ်တယ်ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒါချင်းအကြောင်းလေးပါဟုတ်ဒီနေ့တွေ့တော့ဆိုတော့ဒီချင်းအနေနဲ့ဒီနေ့အနေနဲ့ထားမှာလူလေးတော့ဟုတ်တခြင်းအစ်စ်ကတော့အဲဒီမေးလဆနဲ့မေးလိုက်ပါရဆိုတော့တခြင်းလေးထွက်ထားတယ်ပေါ့နော်အဲဒီတခြင်းလေးကတငယ်ချင်းပေါ့နော်အဆွေရေးပေးထားတာဆိုတော့နီလန်းကအဲဒီတခြင်းသူ့ရဲ့စာသားလေးနဲ့လိုက်အောင်ဆိုပြီးတော့ပေါ့နော်နည်းနည်းလေးချင်းချင်းလေး EDM ပုံစံလေးနဲ့လှုပ်ချင်တယ်ဆိုတော့ဆရာအောက်ကကိုအခုတောင်းပြောဆရာကအစဟိုဒီတခြင်းနဲ့လိုက်ဖတ်အောင်ပေါ့နော်ဆရာလုတ်ပေးထားတယ်ပြီးတော့အမှန်တိုင်းပြောရမယ်ဆိုရင်အဲ့ဒီတခြင်းကို MTV ကောင်းကောင်းလေးရိုက်ချင်တာပေါ့နော်ပြီးတော့ Life and Dance ကဆရာနဲ့လည်းဆရာမင်းမင်းထွန်းနဲ့လည်းတိုင်ပင်ထားတယ်ဆရာကလည်းတခြင်းကိုပေးထားတယ်အာဒါကတော့တခြား Dance နဲ့ဟိုတခြားလုပ်မယ်ပေါ့နော်အဲ့လိုမျိုး season ထားတာဖြစ်ချင်တော့ COVID ကဖြစ်လာတော့ဟိုအကလည်းတင်ဖို့ဟိုအချိန်နဲ့မပေးတော့ဘူးတော့မပေးတော့ဒီတခြင်းကမထုတ်အခုချိန်မှာမထုတ်လိုက်လို့ရှင်နေလန်းအခုလက်တော့တခြင်းထွက်တာမျိုးလည်းမရှိရောအာထွက်လိုက်မယ်ပေါ့နော် lyrics video နဲ့ပဲဖြစ်ဖြစ်ထွက်လိုက်မယ်အာနောက်ပိုင်းကျမှအချိန်နဲ့ပေးလိုက်လို့အချိန်နဲ့ပေးလို့ရှင်အဲ MTV ကိုပြန်ရိုက်မယ်ပေါ့နော်အဲ့လိုမျိုးစဉ်းစားထားတာပေါ့ဟုတ်ဟုတ်ကဲ့အာနောက်ထပ်တခြင်းကကြတော့အခုအာဒီတခြင်းပြီးွားတဲ့အချိန်မှနေလဲအသေးကွဲတခြင်းလေးပေါ့နော်အာတပုတ်လောက်တော့လှုပ်ဖို့ရှိရယ်ဆိုတော့တခြင်းလေးရှိပြီးပြီအာလှုပ်ဖို့ပဲကြံတော့တာပေါ့ဟုတ်ကဲ့အသေးကွဲတခြင်းလေးဆိုရင်ကဘူးကပြင်းနေတာဟုတ်ကဲ့အာနီလန်ရဲ့ပြည်သက်တွေကပေါ့နော်နီလန်ရဲ့ဟိုယူတော့မယ်ဆိုလို့ရှိရင်အရန်အားပေးကြရပြီးတော့ခုံနှန်းလေးလို့ပါလို့ပေါ့နော်အာအသေးကွဲတစ်ချက်နဲ့နီလန်အတန်နဲ့ကပိုလိုက်တယ်လို့ပြောကြတယ်နီလန်ကသာအဆုံဆိုချင်တာပေါ့နော်အာဆိုဖူးတယ်ရှိအောင်ပေါ့အော်နည်းနည်းအချမ်းချမ်းလေးတွေလည်းဆိုချင်တယ်မြူးမြူးလေးတွေလည်းဆိုချင်တယ်အဲ့လိုမျိုးဆိုတော့ဒါပေမဲ့ပြည်သက်တွေအားပေးမှုကိုကြည့်ရမယ်ဆိုတော့အသေးကွဲတစ်ချက်နဲ့တော့ပိုပြီးအားပေးကြရပေါ့ဟုတ်ကိုတွက်အတက်ကွဲတခြင်းဆိုရတဲ့ feeling ဆိုလို့ရှင်တော့တခြင်းရဲ့စာသားပုံမှန်မူတီမှာပေါ့နော်အတက်ကွဲတခြင်းမှလည်းဟိုမျိုးစုံရှိရအောင်သူ့ရဲ့ story ပုံမှန် live ပြီးတော့နေလဲမှုတင်ပြီးတော့ဆိုယုံပါပဲဟုတ်အဲ့တော့ဒါခုနကလည်းပြောပါအစ်စ်မြေချမ်းမှန်ဟုတ်ဟုတ်ကဲ့ဟုတ်ဟုတ်ဟုတ်မမေရပေါ့နော်အာလွန်ခဲ့တဲ့တနှစ်လောက်ကဟိုခေါင်းကိုက်တယ်ပေါ့နော်ခေါင်းကိုက်တယ်နီလန်းတို့မနစ်ကအာနော်ဝေသွားဖြစ်တယ်တမိသားစုလုံးအဲ့အချိန်မှာမမေရအဲ့နော်ဝေမှာခေါင်းကိုက်လာဒါမှမမေရမပြောဘူးဟိုတနှစ်လုံးလုံးသူ့ဘာသာသူပဲဟိုခေါင်းကိုက်တယ်ဆိုပြီးတော့ဟိုတခါတလေဟိုဆေးသူ့ဘာသာသူတောက်ဖြစ်တယ်ပေါ့နော်ဒါပေမဲ့ဟိုအဲ့ခေါင်းကိုက်တာကဟိုတောက်လိုက်ရင်ပျောက်တယ်ဒါမှမနဲ့ပြန်ကြံပြန်ပြန်ဖြစ်တယ်ပေါ့နော်ပြီးတော့မမေကလည်းမပြောတော့တမိသားစုလုံးမသိဘူးမသိတော့အဲ့နဲ့မမေကဟိုတလောဆိုလို့ရှင်လုံခဲတဲ့နှစ်လလောက်ဆိုလို့ရှင်တော့သူခေါင်းခိုက်တဲ့ပုံစံကနည်းနည်းထူးခြားလာတယ်ပေါ့နော်ပုံမှန်ခေါင်းခိုက်တဲ့ပုံစံနဲ့မတူဘူးဆိုတော့အရင်မခံနိုင်အောင်လဲအဲ့လိုမျိုးမခံစားနိုင်အောင်ကြိုက်တာမျိုးလဲမဟုတ်ဘူးဒါပေမဲ့ဟိုသူကဟာခါမှာဆိုတော့လေဟာခါမှာဆိုတော့ဟာခါမှာလဲမပြဘဲနဲ့နေလန်းနဲ့အကိုလာပြီးတော့အလဲလာရင်းနဲ့ပေါ့နော်ရန်ကုန်မှာစိတ်ခန့်ပြဖို့လာတာပေါ့နော်လာတော့နေလန်းကသွားပြဖြစ်တယ်သွားပြဖြစ်တော့အဲ့မှာဆရာဝန်က CT scan တွေ ECG တွေအဲ့လိုမျိုး X-ray တွေရိုက်ခိုင်းတယ်ပေါ့နော်အဲ့လိုမျိုးရိုက်ခိုင်းတဲ့ရိုက်တဲ့အချိန်မှာမမေရဲ့ဟိုခေါင်းဘယ်ဘက်ချမ်းမှာပေါ့နော်ဘယ်ဘက်ချမ်းအုံနှောက်ထဲမှာအကျိတ်တွေ့ရတယ်ပေါ့နော်အဲ့လိုမျိုးအကျိတ်တွေ့ရတော့မမေလည်းရမ်းကြောက်တယ်ပြီးတော့မထင်လဲမထင်ထားဘူးဒီတိုင်းခေါင်းကိုက်ယုံပဲပေါ့နော်နီလန်းတို့လည်းဒီတိုင်းဟိုတာမန်တော့အများနဲ့ခေါင်းကိုက်နေတတ်တယ်ပေါ့နော်ဆိုတော့မမေလည်းရမ်းကြောက်တယ်ဆရာဝန်ကခွဲမယ်လို့ပြောတယ်ဆိုတော့မမေကအရန်ကြောက်တော့မေးခိုင်းတယ်ပေါ့နော်ဟိုမခွဲဘဲနဲ့မရဘူးလားဒီတိုင်းစေးတောက်စေးထိုးယုံနဲ့အဲ့လိုမျိုးပေါ့နော်မပြောက်ဘူးလားဆိုပြီးမေးလိုက်တဲ့ချိန်မှာဆရာဝန်ကမရဘူးပေါ့နော်ဒီဟာမခွဲလိုက်ဘူးဆိုလို့ရှင်တော့တဖြည်းဖြည်းကြီးလာမယ်ပြီးရင်ဘဲဘချမ်းဖြစ်တဲ့အတွက်ညာဘချမ်းအဲဟိုတချမ်းသေးတာမျိုးတွေပြီးရင်စကားမပြောနိုင်တာတို့ဘာလို့ပေါ့နော်လဲဖြတ်တာတို့လည်းဖြစ်နိုင်တယ်ဆိုပြီးပြောတော့အခုချိန်ကလေးကပေါ့နော်အချိတ်ကငုံဥလောက်ပဲရှိသေးရယ်ဆိုတော့1.8 cm လောက်ရှိမယ်ဆိုတော့
ซลวิงก็รออาจารย์เป้เลยบ่เนาะคว้ายินปูก้องเลยบ่เนาะไม่คว้าลุเลยย่าเลยだใบแม้ดีก้องไก่ดาก็ตะเกเปี่ยวมาไม่หอกูทะพี้ๆจี้ละมาสรอกอะลุงเปียวรออาตมิตาสุลงต่ายเป็นนะบ่เนาะต่ายเป็นเนาะบาเป้ผิดๆบ่เนาะแม่เมย์ก็เลยยังจောက်เด้นีแลนโนก็เลยยังจောက်เด้บ่ลุงสรอกแม่เมย์ก็อิงก็คว้ายโอคว้ายใส่ตาโหอะลุงเดียวตะขาจုံพูเลยอะห่าตะไอ่เป้บ่เนาะไอ้ร้องก็เลยแม่เมย์ตลอดคันแก่อะไรบ่เนาะไอ้เฉยมานีแลนโนก็เงยเด้รออยังโอ้บลูเปียมเลยซู้ยิงไส้กูเลยยังไม่ตีแกอะกูจี้ละไอ้เฉยมานีแลนบาแล้วไม่ตีอูนีแลนก็ตี่ยวแท้นี่ราเมียรอเลยโหอะต้วยปอง16,000เนี่ยเลยฮะตะเกลุนีแลนแม่เมย์ตะคุกๆผิดตัวแล้วရှင်บลูเลิกอ่ะมะเลยซู้ไปแล้วเลยยังจောက်ตาบ่เนาะだแม้ไม่คว้าลุเลยไม่อยากกูสรอกนีแลนโพสต์เลตติ้งแค่เลยบ่เนาะตะหยอดแท้ติสาวะตะหยอดแท้เนี่ยแหละนีแลนโนโอမတင်းတိမ်ပေါ့နော်အနောက်ထပ်ဘယ်သူနဲ့ပြန်ရင်ကောင်းမလဲပြင်ခွဲရမှာလားတွေ့ကြုံရှိတဲ့သူတွေကိုလည်းမေးတယ်အဲဆိုတော့နီလန်ရဲ့ fans day တွေကောနီလန်ကိုချစ်တဲ့ပရိသတ်တွေကပေါ့နော်တငယ်ချင်းတွေကရောကြံပေးကြတယ် the true solution ထိုင်းမှာသွားလို့ပါတော့ပါတော့ပြီးတော့အခုချိန်မှာထိုင်းမှာသွားဖို့ကလည်းမလွယ်ဘူးဆိုတော့တခြားနောက်ထပ်ဆရာဝန်တော်တဲ့တယောက်နဲ့ပြန်ပြီးတော့ပြရတဲ့နေပေါ့နော်လည်းမျိုးပြောတော့အဲအတိုင်းလုတ်ခဲ့တယ်လို့တော့အဲ့ဆရာဝန်ကလည်းခွဲခိုင်းတယ်ဒုတိယဆရာဝန်ကလည်းခွဲခိုင်းတယ်ဆိုတော့ဟုတ်ပြီလို့ခွဲလိုက်တော့မယ်ပေါ့နော်။တော့အကုန်လုံးကသဘောတူပြီးတော့ချက်ချင်းလည်းခွဲလိုက်တယ်ပေါ့နော်။အဲ့ချိန်မှနေလည်းလည်းအရင်ဟိုစိတ်ပူတယ်ပြီးတော့ကျေးဇူးတင်တာတော့ကျေးဇူးတော်နဲ့ပေါ့နော်။အကုန်လုံးရဲ့ဆူတောင်းပေးမှုကြောင့်ပေါ့နော်။နေလည်းမေမေလည်းအခုကောက်ကောက်မုံမုံခွဲစိတ်နိုင်ပြီပြီးတော့ခွဲစိတ်မှုလည်းအောင်မြင်တယ်။ဘိုင်ယိုပစီအဲ့အချိတ်ကိုအတ်ဟိုစစ်ခိုင်းတယ်ပေါ့နော်။ကင်ဆာအချိတ်ဟုတ်မဟုတ်စစ်ခိုင်းတော့ကင်ဆာအကျိတ်လည်းမဟုတ်ဘူးဆရာဝန်ကပြောတယ်ပေါ့နော်ဒီလိုအကျိတ်လိုမျိုးပေါ့နော်တသက်လုံးမဖြစ်လာတော့ဘူးလေဘာမှစိတ်မကူနဲ့ဆိုပြီးတော့ပြောတယ်ဆိုတော့စိတ်အေးရတယ်ပေါ့နော်ဒါပေမဲ့မမေကဘေဘချံအုံနောက်ကိုထိထားတာဖြစ်တဲ့အတွက်ဟိုညာဘက်ချံချက်တောက်လက်တွေကတော့နည်းနည်းလှုပ်ဆော်မှုအားနည်းနေတယ်အဲ့လိုမျိုးပုံမှန်တော့မဖြစ်ဘူးတခုခုဒီလိုကင်လိုက်လို့ရှင်လည်းမသိဘူးပေါ့နော်အဲ့လိုမျိုးကျင်တာမျိုးထုံတာမျိုးဖြစ်နေတယ်ဒါပေမဲ့ဆောင်ကတော့အဲ့ဒါမျိုးကတော့တလား2လလောက်တော့ဖြစ်အောင်ပဲပေါ့နော်ဆိုတော့ဈေးတောက်ဖို့လည်းပေးထားတယ်ဆိုတော့အခုကတော့မမေ့နားမှာပဲနေရတာပေါ့မီလန်ဟိုဘယ်လိုပြောရမလဲအကြံပေးချင်တာပေါ့နော်အကြံပေးချင်တာပါလဲဆိုတော့ဒီအခု live နေလန်ရဲ့ interview ကိုကြည့်တဲ့သူတွေအကုန်လုံးပေါ့နော်တကယ်လို့ကောင်းကြိုက်တာတို့ဘာလို့ဖြစ်လာလို့ရှင်မပေါ်ဆကြပါနဲ့လို့ဟိုဘယ်လိုပြောရမလဲဒီဟာကြတော့ခေါင်းကိုက်ဆေးဒီတိုင်းတောက်လိုက်လို့ရှင်ပျောက်တာပဲဆိုပြီးတော့လေအဲ့လိုမျိုးမပေါ်ဆကြပါနဲ့ခဏခေါင်းတစ်ချမ်းကိုက်တာတော့ဆိုလို့ရှင်လေဆရာဝန်နဲ့တရားပြတဲ့နဲ့ဘာလို့လဲဆိုတော့အချိန်လွန်လာလို့ရှင်လေအဲ့လိုမျိုးအချိန်တွေဖြစ်လာနိုင်တယ်ပေါ့နော်ခေါင်းအပိုင်းကအရန်အရေးကြီးရယ်ဆိုတော့လေအရန်ကိုဒီလန်းလဲစိတ်ဟိုဘယ်လိုပြောမလဲမမေဖြစ်ပြီးသွားတဲ့နောက်ပိုင်းမှာလေဒီလန်းလဲတတိဟိုရှိရပေါ့เนาะဆိုတော့နီလန်းလည်းအခုစိတ်ခံပြမလို့ဘာလို့လဲနီလန်းလည်းအရန်ကောင်းကြိုက်တတ်တယ်ဆိုတော့အဲ့လိုအကျိတ်တွေကဘယ်လိုပြောမလဲမျိုးရိုးလိုက်တတ်တယ်ပေါ့เนาะဆိုတော့အခုလည်းနီလန်းလည်းစိတ်ခံပြဖို့လုပ်ထားတယ်ပေါ့เนาะဆိုတော့အခုပြမဲ့ဆရာဝန်ကဟိုအရန်ခွဲစိတ်တာများတော့လေသူ့ရဲ့ဟို booking ကိုယူရတာအရန်ခက်တော့လေနီလန်းလည်းပြဖို့ရှိရပေါ့เนาะဆိုတော့အကုန်လုံးလည်းနီလန်းရဲ့အခု interview လေးကိုကြည့်ပြီးတော့ကြီးတဲ့သူတွေမှာပေါ့เนาะကောင်းကြိုက်တတ်တဲ့သူရှိလို့ရှိရင်မပေါ်ဆကြပါနဲ့လို့ဆရာဝန်နဲ့တရားပြပါလို့ပြောချင်ပါတယ်။ဟုတ်ကဲ့။ဘယ်ကမှမကြ။ကြပြီ။မှတ်တော့မမှတ်မိဘူး။မမှတ်မိဘူးဆိုတာနီလန်းကောင်းကြိုက်တာ။တခုခုဗာလဲနည်းနည်းအလုတ်လုတ်ပိုလုတ်လို့ရှိရင်လေပိုကောင်းကြိုက်တယ်။ကောင်းကြိုက်လို့ရှိရင်အဲ့လိုမျိုးအကုန်လုံးကြိုက်ပြီးတော့နီလန်းစပင်ကိုဒီလိုဆွဲပြီးတော့ချိုးလိုက်တာအတန်အောင်မြည်တယ်။ဆိုတော့ဟိုအရင်ကတော့ဒီတိုင်းပဲပေါ့နော်အာဒါကနည်းနည်းညောင်းတာပါညာဟိုအဲ့လိုပဲထင်တာဒါပေမဲ့မမေအဲ့လိုဖြစ်နေတဲ့ချိန်မှာဆရာဝန်ကအဲ့ဒါမျိုးတွေကမျိုးရိုးလိုက်တတ်တယ်ဆိုတော့နည်းနည်းတတိထားရမှာပေါ့နော်ဆိုတော့တတ်နိုင်ဆုံးတော့ medical check up လေးလုပ်တင်တယ်ပေါ့နော်ဟုတ်အဲ့တော့ဒါပြောရရင်တော်တော်လေးခက်ခဲတဲ့ချက်တွေချပြရတဲ့ခိုင်တယ်အရန်ကိုခက်ခဲရနေလမ်းဆိုလို့ရှိရင်အဲ့ CT scan ရိုက်ပြီးတော့အဖြေထွက်လာတဲ့နေမှာပေါ့နော်ဆရာဝန်ကခေါ်တယ်အဖြေကိုပြရမယ်ပေါ့နော်ပြီးတော့အဖြေကိုပြရမှာဆိုတော့ပြရတယ်အဲ့မှာဆရာဝန်ကပြရတယ်အကျိတ်တွေ့ရတယ်အဲ့မှာမမေကအရန်ကြောက်နေပြီသူကပတ်စံအိတ်လေးကင်ပြီးတော့လေ
แม่เมย์อ่ะโหบลูเปียบะมาโหลแล้วใต้มาเปียวตับปูสร้อ तू เม้จินาลีเลยโหนี่แล้วก็เปียวพี่แล้วบาตาเปลี่ยนไปอ่ะเราสร้อ तू อ่ะอําเลยยังจောက်ตาไว้สุบิ๊อเลยไอ้ไอ้หลูမျိုးอเม้โหจี้ไล่ได้เฉยมาเลยนี่แหละนี่โหลเปียมั้ยหว่าบ่อยังขันษาอ่ะบ่เนาะสร้อ damage นี่แม่เมย์ชื่อมากานี่แหละไอ้หลูမျိုးแม่ยีแล้วมาจ่าจินมูบลูเปียมั้ยအစိတ်ကိုခိုင်ခိုင်ထားရပေါ့နော်မဟုတ်ရင်မမေကနှလုံးရောက်ကလည်းရှိရဆိုတော့အဲ့လိုမျိုးတီးလိုက်လို့ရှိရင်တခုဖြစ်မှလည်းစိုးရတယ်ဆိုတော့အဲ့နဲ့အချိတ်ပဲဟိုတိတ်လေးပါပေါ့နော်အဲ့လိုမျိုးပြောရဲခွဲလိုက်ရင်ကောင်းသွားမှာပေါ့နော်ပြီးတော့အန်ဒီယေများအန်ဒီယေများတဲ့အဲ့လိုမျိုးခွဲစိတ်မှုလည်းမဟုတ်ဘူးပေါ့နော်ဒါပေမဲ့ဦးကောင်းဆိုတော့အကြီးစားခွဲစိတ်မှုတော့ခွဲစိတ်မှုပဲပေါ့နော်ဆိုတော့မမေကိုအတင်းထားတယ်ပေါ့နော်အဲ့နဲ့ဖဖေးလည်းပါတယ်ဒါပေမဲ့ဖဖေးကအပြင်မှာစောင့်နေစောင့်နေတော့အမအပြင်ထွက်တဲ့ဆရာဝန်ကတိုင်ပင်ခိုင်းနေပေါ့နော်ဆိုတော့နီလန်းကစီးတွေပါတယ်ဝဲတဲ့အချိန်မှာ max အုပ်ထားတယ် max အုပ်ပြီးတော့စီးဟိုကက်ရှာမှာပတ်စံသွားရှင်းတဲ့အချိန်မှာမျက်ရည်တွေပေါက်ပေါက်ကျတာအမလူတွေကကြည့်ရောဟိုတီရှူးလည်းမပါဘာမှလည်းမပါမျက်ရည်ကလုံးဝဟိုမခိုင်တော့ပေါ့နော်အဲ့လိုမျိုးဆိုတော့အရန်ကိုခံစားရတဲ့အဲ့အချိန်မှာဆိုလို့ရှိရင်မခွဲအဲ့ဆုံးဖြတ်ပြီးသွားတဲ့အချိန်မှာတပတ်လောက်နည်းနည်းတပတ်လောက်ကြာသေးတယ်တပတ်ပြီးမှခွဲတာပေါ့နော်အဲ့တပတ်အချိန်ကနေလဲအဲ့လိုလည်းမပြောမမေကိုကြည့်ပြီးတော့မမေအဲ့နေတာကိုကြည့်ပြီးတော့လေအတက်များရှူသေးလားပေါ့နော်အဲ့လိုမျိုးတစ်ချိန်တင်ညာလုံးစောင့်ကြည့်ရတယ်ပေါ့နော်အဲ့လိုမျိုးပေါ့ဆိုတော့အရန်ကိုခက်ခဲအဲ့အချိန်ကတော့နေလန်းဘဝမှာအဲ့လိုမျိုးအရန်ခက်ခဲတဲ့အချိန်လို့တော့ပြောလို့ရတယ်ပြီးတော့ဒီဟာတကယ်လို့တခုခုမှားသွားလို့ရှိရင်အတက်ကလည်းကြီးနေပြီဆိုတော့အန်ဒီရဲ့အရန်ရှိရပေါ့နော်ဆိုတော့ဒါမှန်ကျေးဇူးတော်ကြောင့်မနော်ခုကတော့မမေရဲ့ခွေးစိတ်မှုကတော်တော်စင်ပြေပြီပေါ့နော်ဟုတ်ဒါအဲ့ချိန်မှာတော့ဒီကဘယ်လိုမျိုးကိုအားချိန်ရခွေးနဲ့တိုင်းနေတာပြီးပြီးတော့ဟုတ်နောက်ပြီးတော့စိတ်ကိုပြန်ပြန်ရှိရတာအခုကညကောင်းဟုတ်ဟုတ်အဲ့တုန်းကဘယ်လောက်ထိဟိုဘယ်လိုပြောမလဲစိတ်ပြင်ဆင်ထားလဲဆိုတော့အဆိုးဆုံးထိစဉ်းစားရပေါ့နော်တကယ်လို့မမေဒါဆုံးသွားလို့ရှိရင်ဒီခွဲစိတ်မှုမှာပေါ့နော်တခုခုလွဲချော်သွားမယ်ဆိုလို့ရှိရင်ဆိုပြီးတော့အဲ့လိုမျိုးတွေးလိုက်တဲ့အချိန်မှာလုံးဝစဉ်းစားလို့မရအောင်ခေါင်းကိုအဲ့လိုမျိုးပြန်ပြန်ခါရတယ်ပြီးရင်ဟိုအိမ်သားထဲမှာလည်းမမေမတွေ့အောင်ပေါ့နော်အိမ်သားထဲမှာကြိတ်ပြီးတော့သွားငိုရတယ်ပြောလို့ရှိရင်ဒီလန်ကငိုလို့ရှိရင်မျက်လုံးထဲမှာရင်တိတာတော့လေမမေကတော့ရိတ်မိပါတယ်ဒါမှနောက်ဆုံးကြတော့လုံးဝမခံနိုင်ဘဲနဲ့မမေကိုဖတ်ပြီးတော့ငိုခဲ့ရတယ်ပေါ့နော်အကူရင်းနဲ့လည်းတိုင်ပင်ပါတယ်ဖဖေးလည်းရှိရပေါ့နော်ဆိုတော့အကုန်လုံးကခွဲဖို့ပဲဒါပေမဲ့နီလန်းလည်းခွဲဖို့ပဲမခွဲဘဲနဲ့ဒီတိုင်းမထားခြင်းပေါ့နော်ဒါပေမဲ့ခွဲလိုက်လို့ရှင်ဘာဖြစ်လာမလဲပေါ့ပြီးရင်နီလန်း post တင်တဲ့အချိန်မှာအဥကတေးခေါင်းပိုင်းကပေါ့နော်အရန်ရေးကြီးရယ်မလုတ်ပါနဲ့ဆိုပြီးတော့မန့်တဲ့သူတွေလည်းအများကြီးရှိရတွေ့ကြုံရှိရသူတွေလည်းအများကြီးရှိရmessage လေးတော်တော်ပို့ကြတယ် comment တွေလည်းဖတ်ထားတော့အဲ့မှာအရန်နေဟိုတွေ့ဝေးတယ်ပေါ့နော်ဒါပေမဲ့မခွဲလို့လည်းမရဘူးအဲဒီနှစ်ခုတွေကတစ်ခုတော့ရွေးရမှာပဲဆိုတော့ suit down နဲ့ဒီမှာဒီအိမ်မှာတော့ဖဖေးရဲ့မမေရဲ့နီလန်းရဲ့ပဲရှိရလေအကိုကကြသူ့အိမ်နဲ့သူပြီးတော့နိုင်ငံခြားမှာရှိရဲ့အကိုတွေလည်းတို့ကလည်းအားပေးပါတယ်ခွဲပါပေါ့နော်ဘာမှဟိုတို့ကတော့လူကြီးကြီးဆိုတော့ဟိုပြီးတော့အနာအနီးနားမှာလည်းမရှိဘူးဆိုတော့ဒီတိုင်းအားပေးတာပေါ့နော်သူတို့လည်းအရန်ကိုစိတ်ပူတာပေါ့နော်အဲဆိုးဆုံးကနီလန်းပေါ့ဘေးနားမှာရှိရသူဆိုတော့မမေရဲ့ခံစားချက်တွေရောအကုန်တိနေဆိုတော့လေအဲ့ချိန်မှာတော့အရန်တော့ခက်ခဲပေါ့ဟုတ်တယောက်တလှည့်စီပေါ့တယောက်တလှည့်စီပေါ့နီလန်းကလည်းမမေကအရန်ကြောက်တာအရန်ကြောက်တာဆိုတော့ယောဂါတွေနီလန်းမမေမှာအရန်ချူချရဲအခန့်နေလဲရှိရလေအဲ့လိုမျိုးမေ့စေးမနိုင်ပါတွေပါလဲစိုးရတယ်ဒါပေမဲ့အဲ့ဘက်မှာကျတော့နီလန်းကဟိုအဲ့ခွဲစိတ်မှုမှာတော့လိုအပ်ချက်တွေကတော့လူနာရဲ့လိုအပ်ချက်တွေတော့ဆရာဝန်တွေအကုန်သိတယ်ပေါ့နော်သူတို့အစဉ်ပြောင်းလုပ်ပေးလိမ့်မယ်အဲ့လိုမျိုးနီလန်းကတော့အားပေးတယ်ပေါ့နော်ပြန်ကောင်းလာမှာပါပေါ့ဒါပေမဲ့နီလန်းကကြိတ်ငိုပြီးတော့အဲ့လိုမျိုးဖြစ်နေတဲ့အချိန်မှာတော့မမေကလည်းတမီးငိုလို့ရှိရင်အဲ့လိုမျိုးတမီးအဲ့လိုမျိုးအာရော့နေမယ်ဆိုလို့ရှင်ပေါ့နော်အဲ့လိုမျိုးမမေကဘလို့ဟိုအာရှိမှလဲပေါ့နော်အဲ့လိုမျိုးမငိုအောင်လေးဆိုပြီးတော့သူကလည်းတစ်ဖက်အာပေးနီလန်းကလည်းမမေကိုအာပေးပေါ့တယောက်တစ်လှည့်စီပေါ့ဟုတ်ဒီများမီတမီးအတွက်ပေါ့ဒီမ
ဟုတ်ဟုတ်ဟုတ်ကဲ့ဘယ်လိုပြောမလဲအဲ့ဒီမမေခွဲစိတ်ခံရနေထွက်လာတဲ့အချိန်ပေါ့နော်အဲ့ဒီအချိန်ကနေလမ်းအပျော်ဆုံးပဲဘာလို့လဲဆိုတော့မမေဟိုဘာမှမဖြစ်ဘူးပေါ့နော်ခွဲစိတ်မှုအောင်မြင်နေဆိုတော့ဟိုအချိန်ဘာနဲ့မှမလဲနိုင်ဘူးပေါ့နော်ဆိုတော့အရန်ပထမအဦးဆုံးဘုရားကိုကျေးဇူးတင်တယ်ကျေးဇူးတော်ကြောင့်ပေါ့နော်ကောင်းကောင်းမွန်မွန်ခွဲစိတ်ပြီးတော့ထွက်လာနိုင်တယ်ပေါ့နော်ပြီးတော့ဆရာဝန်တွေကိုကျေးဇူးတင်တယ်တကယ်ကိုကျေးဇူးတင်တယ်ဆရာဝန်တွေကလည်းအရန်အားပေးတယ်ပေါ့နော်ဒီအကျိတ်လောက်ကတော့ဘာမှစိတ်မပူနဲ့ဒါမဲ့တခုကတော့အသက်ကြီးပိုင်းဆိုတော့မေးစေးမနိုင်မှာနိုးလာတာပြန်ခက်လာမှာအဲ့လိုမျိုးစိုးရိမ်ရတယ်ပေါ့နော်သူတို့ကလည်းမှန်တိုင်းပြောတာကိုဆိုတော့ဆရာဝန်တွေကိုတကယ်ကျေးဇူးတင်တယ်အဲ့ဒီလမ်းတို့အဲ့ဒီနေတဲ့ဆေးရုံကိုလည်းယေရှုတင်တယ်သူတို့ကလည်းအများကြီးဂယုစိုက်ပေးတယ်ပေါ့နော်ယေရှုအများကြီးတင်တယ်ပြီးတော့မမေကိုရိုင်းကိုလည်းယေရှုတင်တယ်ဘာလို့ဆိုမမေတခုခုသာဖြစ်သွားမယ်ဆိုလို့ရှိရင်တော့နီလန်ကတော့ဘယ်လိုပြောမလဲယူသွားမလားမသိဘူးပေါ့နော်အဲ့ဒါတော့အကုန်လုံးသိမှာပါကိုလူတိုင်းကအမေရှိရဲ့သူတွေဆိုတော့လေနော်ဘာလို့လဲဆိုတော့နီလန်ဆုံးရှုံးမှုတစ်ခုဆုံးရှုံးဖူးတဲ့သူဆိုတော့ကိုရမ်းချစ်တဲ့သူပေါ့နော်အမေတယောက်အဲ့လိုမျိုးဆုံးရှုံးရမယ်ဆိုတော့ဟာမျိုးတွေးလို့တော့မရဘူးပေါ့နော်ဆိုတော့အခုကတော့အဆင်ပြေနေပြီကျေးဇူးအများကြီးတင်တယ်ပြီးတော့အဝေးကနေပြီးတော့ဆူတောင်းပေးကြတဲ့သူတွေပရိသတ်တွေပေါ့နော်ငွေရေးချေးရင်အားနဲ့ကောမမေအတွက်အားစေးလေးပါလေးပေါ့နော်အဲ့လိုမျိုးလမ်းပြီးတော့ပို့တဲ့သူတွေလည်းရှိရဲအဲ့လိုမျိုးဆူတောင်းပေးတဲ့သူတွေလည်းရှိရဲအကုန်လုံးကိုယေရှုအများကြီးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့စင်ကောင်းပြန်ပြီးတော့ထားတောင်းဟုတ်ဟုတ်အဲ့ဒီ online shop လေးရောင်းနေတဲ့ဆိုတော့ဘာလေးရောင်းနေဟုတ်နီလန် online shop လေးရကြတော့ဟို January လကပေါ့နော်စဖြစ်တာပေါ့နော်ဒီဟာကလည်းဘယ်လိုစဖြစ်လဲဆိုတော့အဓိကတော့နီလန်ကဒီ skin care တွေအဲ့ makeup တွေကို review လုပ်ဖြစ်တယ် review လုပ်ဖြစ်တော့နီလန် review လုပ်တဲ့ဟာလေးတွေကိုကြီးတဲ့သူတွေကပေါ့နော်နီလန်ရဲ့ fans တွေနီလန်ရဲ့ပရိသတ်တွေကကြီးရော့ဒါလေးလိုချင်တယ်ပမာမှားမလဲနီလန်စီမှာရလားဆိုပြီးလာမေးကြတယ်လာမေးကြတော့နီလန်ကတဆင့်အဲ့နီလန်ညှိုးပေးတဲ့product လေးတွေကိုသူတို့ရဲ့ page ကိုထပ်ထပ်ပြီးညှိုးပေးရတာအရန်အလုံးရှုပ်တယ်တယောက်နှစ်ယောက်မဟုတ်ဘူးအရန်များတာလူကဆိုတော့စဉ်းစားကြည့်ရဒီဟာတွေကိုနီလန်တစ်ခါတင်ပေးလိုက်လို့ရှိရင်သူတို့ကနီလန်ကိုလာမေးလိုက်လို့ရှိရင်ပို့ပေးလို့ရတာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်သူတို့အတွက်လည်းအဆင်ပြေရနီလန်အတွက်လည်းအဆင်ပြေပေါ့နော်အဲ့လိုမျိုးနှစ်ဦးနှစ်ဖက်အဆင်ပြေမယ်ဆိုပြီးတော့နီလန်စဉ်းစားပြီးတော့လုပ်ဖြစ်တယ်ပြီးတော့ဒီဘယ်လိုပြောမလဲဒီ product တွေကိုပေးတဲ့ဘယ်လိုပြောမလဲwholesale ပေးတဲ့သူတွေကလည်းနီလန်ကိုကန်းလှန့်နေပေါ့နော်လှုပ်ချင်လားလှုပ်ချင်တယ်ဆိုလို့ရှိရင်လှုပ်ပေးမယ်ပေါ့အဲ့လိုမျိုးပြောလာတဲ့အတွက်နီလန်ကိုယုံကြည်ပြီးရောပေါ့နော်အဲ့လိုမျိုးကန်းလှန့်လာတဲ့အတွက်နီလန်ကလည်းဒီသချင်းဆိုတာတင်မဟုတ်ဘူးတခြားအလုပ်လေးတွေပေါ့နော်လုပ်နိုင်တပြအလုပ်လေးတွေနီလန်ရိုးရိုးသားသားနဲ့အဲ့လိုမျိုးလှုပ်ချင်တယ်ပေါ့နော်အိမ်မှာနေရင်းနဲ့လည်းလှုပ်လို့ရအောင်လို့ပြောနီလန်တို့ကလည်းဘာမှမလုပ်ဘူးဆိုလို့ရှိရင် line 3နေရပဲဟောင်းနော်ဆိုတော့ line 3နေရင်းနဲ့အကျိုးရှိရဲ့အလုပ်တွေပေါ့အဲ့လိုမျိုးလှုပ်ချင်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုစဖြစ်တယ် January ကစဖြစ်တာပေါ့နော်စဖြစ်တော့အဆင်ပြေတယ်ပြီးတော့ covid ကာလတော့နည်းနည်းနားထားတယ်ပေါ့နော်နားထားတယ်ဒါပေမဲ့အခုပြန်စနေပြီနောက်ပြီးတော့ဒါအဲ့ဟာကကျတော့အခု skin care အပိုင်းပေါ့နော်ပြီးတော့အခုဟာနဲ့ RT နဲ့အခုတွဲလုပ်ဖို့လည်းရှိရပေါ့နော် RT နဲ့တွဲလုပ်ဖို့လည်းရှိရ promotion လေးတွေလည်းရှိမယ်အဲ့ review လေးတွေလည်းရှိမယ်ပြီးရင်ဒီလမ်း online ကနေလည်းရောင်းပေးမယ်ပေါ့နော်အဲ့လိုမျိုးလည်းရှိမယ်ပြီးတော့ဒီလမ်း collection ဆိုပြီးတော့ဝစ်စာလေးတွေပေါ့အဲ့ဒါကကြတော့ဗာလဲဆိုတော့ဒီလမ်းအကူနဲ့ Nicholas နဲ့တွဲပြီးတော့လုပ်တာဂါဝင်လေးတွေပေါ့ဒီလမ်းကိုတကောက်က posting ထားပါတယ်ဆိုတော့ဂါဝင်လေးတွေready to wear ပေါ့ဒီလမ်းဒီတိုင်းပေါ့ပေါ့ပပဝတ်မဲ့ဟာလေးတွေခြေသားလေးတွေပေါ့အေးအေးလေးတွေအဲ့မျိုးတွေကိုဒီလမ်းရွေးပြီးတော့လူတိုင်းကြိုက်မဲ့design လေးတွေပေါ့အဲ့ဒါလေးတွေကိုဆွဲပြီးတော့အကိုသူစားလိုက်တာပေါ့သူအရန်လုံများနေတဲ့အချိန်မှာသူချုပ်ခိုင်းနေသူကချုပ်ပေးတယ်ပေါ့နော်ပြီးတော့အခုကကြတော့
มันเนี่ยมาอยากด่าว่าปูเทบเนาะปูเทเรซิมเมปูเทซิมเมเรปูซิมเมเรพี่เองจาเนี่ยย่อท่าเรหาเรบออะไรมีอะไรนี่แหละสู้ซ้ำท่าเรบอเนาะนี่แหละคอลเลกชันสูบีอ่ะอะไรมีอยู่ยามยามนี่เรบอเหรอเนี่ยคอลเลกชันมันก็ถ้าปาลีหรือถ้าลาวเนี่ยคุณได้ชิมได้ไหมโอเคนี่แล้วคอลเลกชันดีอ่ะพี่เองบ่เนาะดีอ่ะพี่เนาะนี่แหละดูว่าอากูว่าแหละดีไซน์สวยทาร์ไรชีอดีตการนี่แหละถ้าใส่อากูเยี่ยดีไซน์มโนอากูเยี่ยดีไซน์ก็ที่ชิ้นเส้นนี่มโนอะไรมีลาบุชีเยอะไรจ้ารอตัวปุ่ตีตัวปุ่ตีเด้อตัวที่จะพิจารณาเด็กมโนนี่แหละจ้ารอเราทีมตีกูตัวดีไซน์นั้นสรุปตัวสวยไหมเป็นอะไรตัวเอ็มอะไรมีมโนอะไรมีรอตะเกลูไอตัวทวดเด็กเชิงจ้ารอเชลเลปยันบีอ่ะไม่เสพมีมโนครับหกยูยาเทเรียจารอนิแลนโอเย่บลูบิออมเลยยังโอ้กงยูยาเรอวิซาบอเนาะสโรนิแลนไอยูยาเซนดิชินเซนนี่โซลูชันยังใจแดนนี่แหละชินมุโลเลยปามาบอเนาะแต่แม้ตัวเยอเซนนี่ก็อกวดดิก็ยังว่าบลูบิออมเลยปิงาตาปาเรอะรอยูยาเปยยูยามะซูบาเปเนาะสโรไอนิแลนตะคูว่าပြောချင်တာကတော့ဒီချင်းတောင်ဘက်မှာတော့အဲ့ချင်းအဆင်တွေကဝိတ်ကတာအဆင်ပြေတယ်ဘာလို့လဲဆိုတော့ဟိုဒီသူ့ရဲ့ပိတ်ဆကထူတယ်ထူတယ်ခြိသားကထူတယ်ဆိုတော့အဆင်ပြေတယ်ဒါပေမဲ့ဒီဘက်ဟိုနည်းနည်းမြေပြန့်ဘက်မှာကျတော့ပူတယ်အရန်ဝိတ်လို့ရှင်လေအရန်ပူတယ်ဆိုတော့အဲ့ထက်ပါလို့ရှင်တော့နေလမ်းပို့သဘောကြတယ်အဲ့ဟိုပပလေးလူတိုင်းဝိတ်လို့ရမယ်ဟာပေါ့ပြီးတော့အဲ့ခြေထဲနဲ့ဟိုလုံးဝဂျက်ခုတ်ဆိုလို့ရှင်အရန်စေးကြည့်ရဆိုတော့လူတိုင်းဝစ်လို့မရဘူးပေါ့နော်အော်နည်းနည်းနေထူးနေမြက်တွေမှာပဲဝစ်ကြတာပေါ့နော်နေလန်းတို့အပါဝင်မှာပဲဆိုတော့အဲ့လိုမျိုးဟိုဘယ်လိုပြောမလဲပပားလေးနဲ့ပေါ့နော်နေရတိုင်းမှာယုံသွားလဲဝစ်လို့ရတယ်အဲ့လိုမျိုးပွဲတက်လဲအဲ့လိုမျိုးဝစ်လို့ရအောင်ပေါ့နော်အဲ့လိုမျိုးအစားစားလေးတွေလေအစားစားနဲ့ရှိစေချင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလေးတွေတော့နေလန်းအမြင်ပေါ့ဒီလန်း collection အတွက်ဒါလည်း sample ပြပြလေးတွေ initiative ဟုတ်ကဲ့နီလန်း collection အတွက်ပေါ့နော်နီလန်းအတက်နိုင်ဆုံးကြိုးစားထားရဲပေါ့နော်ဟိုနီလန်းရဲ့ပြည့်တက်လေးတွေကြိုက်ဖို့နီလန်းအများကြီးကြိုးစားထားရဲပြီးတော့ပို့ထေတွေဆိုလို့ရှိရင်တော့အစင်းတွေအများကြီးရှိရဲပေါ့နော်တကယ်လည်းပစ္စည်းကောင်းတယ်ပြီးတော့နီလန်းကသူများတွေထပ်ပို့ပြီးတော့လည်းဈေးshot ထားတယ်ဘာလို့လဲဆိုတော့ online shop ဖြစ်တဲ့အတွက်ပေါ့နော်အဲလိုမျိုး shot ထားတယ်အဲဆိုတော့အကုန်လုံးဒီမှာပိုးပွားတွေလည်းပါတယ်ပေါ့နော်အဲလိုမျိုးကြာပွားလုံးဝကြာအစ်စ်နဲ့လုတ်ထားတဲ့ဟာတွေလည်းအခုမှားထားတယ်ပေါ့နော်ရောက်လာလိမ့်မယ်အဲ့ဒါကြတော့လုံးဝအဲ့ကြာကတိတော်တော်များများတိကြမှာပါအဲ့ကြာကကြတော့ဟိုအေးတဲ့ဒေတာမှာအေးတဲ့နေရာမှာဝယ်လိုက်လို့ရှင်နှွေးတယ်ပြီးတော့အဲ့ပူတဲ့နေရာမှာဆိုရင်အေးအေးလေးပေါ့နော်အဲ့လိုမျိုးဖြစ်တယ်ဆိုတော့ဟိုနိုင်ငံခြားတွေ foreigner တွေကြားမှာဆိုအရန်ကိုအာခစ်စားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေလည်းလာဖို့ရှိရယ်ဆိုတော့နီလန်းရဲ့ collection လေးတွေကိုလည်းအပိတ်ကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ price လေးတွေကကြတော့အခုဒီတိုင်းပိုးရိုးရိုးပိုးပေါ့နော်ပိုးဈေးမဲ့ဆိုလို့ရှင်တော့6000ခွဲရတယ်စားတယ်ပေါ့နော်အဲ့ဒါတော့တစ်ထည်ဈေးပေါ့နော်တကယ်လို့အများကြီးအဲ့လိုမျိုးဆဲထဲအဲ့လိုမျိုးယူလို့ရှင်ဆဲထဲအထက်ပေါ့နော်အဲ့လိုမျိုးဆဲကွင်းအထက်ယူလို့ရှင်တော့ပစ္စည်းအဲ့လိုမျိုးshot ထားတယ်ပေါ့နော်ဈေးနှုန်းနေ shot ပေးထားတယ်ပြီးရင်ဟိုကသူကကြာရောထားတဲ့ဟာဆိုလို့ရှင်သူကဈေးပိုကြီးရယ်သူကတသိန်း2000ကနေစတယ်ပေါ့နော်ဆိုတော့အဲ့တကွင်းဈေးတွေပေါ့နော်သူကကြာရောထားတော့ဈေးပိုများတယ်ဆိုတော့ပဝါလေးတွေဆိုလို့ရှင်တော့18000 2000အဲ့လိုမျိုးပေါ့ပြီးရင်ကြာဆိုလို့ရှင်တော့ကြာဆိုလို့ရှင်တော့သူ့ရဲ့ size လေးတွေနဲ့ရှိရယ်ပေါ့နော်အခုကပစ္စည်းရောက်မလာသေးတဲ့အတွက်ဟိုဟာဒေါ်လာ50ရာနဲ့ဒေါ်လာ600ထိလောက်တော့ရှိမယ်ထင်တယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်နီလန်းကကြတော့အဲ့လိုမျိုးဟိုအချစ်ကိုလေမရှာချင်တော့မချာချင်တော့တကယ်လို့ဘူးစာပါမယ်ဆိုလို့ရှင်လေသူ့ဘာသာသူရောက်လာလိမ့်မယ်လို့နီလန်းယုံကြည်တယ်ပြီးတော့ဟိုနီလန်းအဲ့လိုမျိုး1500အချစ်လို့ပြောမှာပေါ့အဲ့လိုမျိုးအချစ်ထက်ဆိုင်အခုမိသားစုနဲ့ပေါ့နော်အဲ့လိုမျိုး928အချစ်
เมตตาอะไรမျိုးปูပြီးတော့အခုချိန်မှာပို့ပြီးမတ်တယ်ပေါ့နော်အဲဘာလို့လဲဆိုတော့မမေအဲ့လိုမျိုးဖြစ်သွားတဲ့နောက်ပိုင်းမှာလဲအဲညီလန်းဖေးနဲ့မမေနဲ့အဲ့လိုတမိသားစုလုံးစုစုံလင်လင်နဲ့ရှိကြအောင်ပဲပို့ပြီးတော့လိုချင်တယ်ပြီးတော့ညီလန်းကချစ်တဲ့မရှာတော့လုံးဝဒီတိုင်းမနေတော့မယ်ဆိုတာမျိုးလည်းမဟုတ်ဘူးလူဆိုတာပြောလို့မရဘူးပေါ့နော်အဲဒါမဲ့ဟိုကိုရိုင်းကလည်းဒီတိုင်းမရှာအောင်ပြီးတော့ဘယ်လိုပြောရမလဲဒီတိုင်းပဲအေးဆေးနေတယ်အခုလက်ရှိဒီလိုနေနေရတာကိုလည်းအဆင်ပြေတယ်အဆင်ပြေဆိုတော့ပြိသက်တရားကြတော့ချစ်သက်ရှာစေခြင်းတဲ့သူတွေလည်းရှိမယ်ဒီလန်ဒီတိုင်းလေးပဲနေပါအဲ့လိုမျိုးလည်းပြောတဲ့သူတွေလည်းရှိရဲ့အကုန်လုံးဒီလန်ကိုချစ်ပေးတဲ့သူတွေဆိုတော့အကုန်လုံးရဲ့ comment တွေအကုန်လုံးရဲ့အကြံဉာဏ်တွေဒီလန်လေးစားပါတယ်ဒီလန်အမြဲလက်မှတ်ထားပါတယ်ဒါပေမဲ့ဖူးစာပိုင်းတော့ဗောနော်တနေ့နေ့တစ်ချိန်ချိန်မှာ right person right time ဗောနော်အဲ့လိုအချိန်မှန်လူမှန်အဲ့လိုမျိုးရှိလာတဲ့အချိန်မှာကျတော့လွဲချောင်လို့လည်းမရပါဘူးသူဘာသာသူအဆင်ပြေလာလိမ့်မယ်ဗောနော်ဆိုတော့ကိုရိုင်းကတော့ဂူတကယူတော့မရှာဘူးဒီလိုနေနေရတာအလုံးနဲ့ပြီးရင် fans တွေနဲ့မိဘတွေနဲ့မောင်နှမတွေနဲ့အဲ့လိုမျိုးနေနေရတာကိုပို့ပြီးတော့သဘောကျတယ်လောလောဆယ်ဟောအမားဆင်းတဲ့ပတ်တယ်။ဟုတ်အရင်ကလည်းနီလန်ရှိဖူးတယ်ပေါ့နော်ဆိုတော့အရန်ပူလောင်တယ်။ပြီးတော့နီလန်ကလည်းအရန်အချစ်ကြီးအချစ်ကြီးရောလေ။အာနီလန်နဲ့အဆင်ပြေတဲ့သူကရှားတယ်ရှားတယ်ဆိုတော့လူရောရလည်းဘယ်လိုပြောရမလဲနီလန်အရန်ချစ်ကြီးရောနီလန်ကလည်းလုံးဝတစ္ဆာလည်းရှိရဲ့အချစ်လည်းကြီးရဲ့ဆိုတော့အရန်လည်းတဝန်တူတူတက်တယ်ပေါ့နော်အဲ့လိုမျိုးဆိုတော့นิลานะอศีปิ่มแม่ดูรอช้ามาจินเลยสรเอาอะไรမျိုးไม่ช้าก็ไม่ช้าอย่างจินတော့ပါဘူးဒါပေမဲ့အခုစောနာပြောတယ်လို့ပေါ့เนาะ right time right person တွေ့တဲ့အချိန်မှာကျတော့ဖြစ်လာမှာပေါ့ဟုတ်အမှန်တိုင်းပြောရရင်တော့သူ့တော့မမေ့ပါဘူးမမေ့ဘူးတခါမှတရက်ကုန်မှလည်းမမေ့ဘူးပါဘူးအများတန်းရင်ထဲမှာရှိရပေါ့နော်ဒါမဲ့အဲ့လောက်ပဲလေနော်ဘာမှလည်းလုံးလို့လည်းမရတော့ဘူးဒါမဲ့နီလန်ဟိုမမေ့ဘူးဆိုပြီးတော့သူ့ပုံလေးတင်သူ့ကြောင်းလေးတင်အများတန်းတင်နေလို့ရှင်လဲအဆင်မပြေဘူးသွားတဲ့သူကလည်းသွားနေပြီဆိုတော့နီလန်တင်ကျင်တော့မှတင်လိုက်ရင်တင်လိုက်လို့ရှင်လဲဟိုကြည့်တဲ့သူတွေအတွက်အဆင်ပြေခြင်းမပြေမှာပေါ့နော်ဟာအခုချိန်ထိပေါ့နော်ပြီးတော့တချို့အရှိရင်နီလန်းခုချိန်ထိတစ္ဆာရှိတယ်ပေါ့အဲ့လိုမျိုးပြောတဲ့သူတွေလည်းရှိပါတယ်ဒါပေမဲ့တချို့ကြတော့လည်းဆဲတဲ့သူတွေလည်းရှိတာပေါ့နော်အခုချိန်ထိအားပါညာပေါ့အဲ့လိုမျိုးဆဲတဲ့သူတွေလည်းရှိတယ်ဒါပေမဲ့နီလန်းအရင်ထဲမှာတော့မြင်းရှိပါတယ်မေးလို့မှမရတာနော်အတိတ်မေးမှလုံးဝအုံနောက်ကနေလုံးဝအတိတ်မေးမှမေးလို့ရမှာမမေးပါဘူးလို့ဒါပေမဲ့သူတို့ကတကူတကကြီးအဲ့လိုမျိုးရည်စူးပြီးတော့လောက်တာမျိုးတော့မရှိဘူးပေါ့နော်ဟုတ်မရှိတော့ပါဒီလူတွေကကျေးဇူးတင်ပါတယ်โอเคပါအခုလိုအရောက်ပေါ့နော်လာမေးပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်လို့ကြီးရှုရပရိသတ်တွေလည်းအများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်